င်းကျိုးကဘာလေးလဲဆိုတော့အခုဟိုဒါပါတော့ငါတို့ငငယ်လေးကမတွေ့ခဲ့ရမတွေ့ပြတ်တော့တဲ့တငယ်ချင်းအပေါင်းအသင်းတွေဆိုလို့ရှိရင်ဒါဒီ Facebook ကနေပြီးတော့ connection တစ်ခုအနေနဲ့ငါတို့ပြန်ရပြီးဆက်သွယ်မှုတွေရရှိရယ်ပြီးတော့နောက်အလုံးနဲ့ပတ်သက်ပြီးတော့လည်းဒါငါတို့ activities လေးတွေကိုဒီ account လေးမှာတင်တဲ့အတွက်ကြောင့်အော်ဒါသူဒီအလုပ်လေးအလုပ်နေတယ်လက်ရှိသူကဘယ်လိုနေထားမျိုးရှိရယ်ဆိုတဲ့ဟာမျိုး check လုပ်လို့တော့ရတယ်နောက်ပြီးတော့ဟိုဘယ်လိုပြောမလဲဘ ഹു သုတနဲ့ပတ်သက်တဲ့ sharing လောက်တာမျိုးတို့မှုကင်းဆိုလို့ရှိရင်မှုကင်းသတင်းမျိုးတို့ဒါမျိုးတွေအမှန်သတင်းအမှန်နေဆိုလို့ရှိရင်တော့ကျွန်တော်တို့အနေနဲ့ဟိုသတင်းတစ်ခုအနေနဲ့ရောပညာရေးတစ်ခုအနေနဲ့ရောဘ ഹു သုတအနေနဲ့ရောဟိုလက်ခံရတာကောင်းတယ်ပေါ့နော်မကောင်းတဲ့ site ဘက်ကဘာတွေဖြစ်လာလဲဆိုတော့ကျွန်တော်တို့အနုပညာသမားတွေမှာဆိုလို့ရှိရင်ဟိုတော့ဘာတွေဖြစ်လာလဲဆိုတော့ဒီ Facebook မှာဟိုပောက်ဖို့အောင်မြင်ဖို့ဆိုတဲ့ဟာမျိုးတွေဖြစ်လာတယ်တကယ်လဲစီးပွားရေးလုပ်ငန်းရှင်တွေကဒီ Facebook က like တွေ share တွေ comment တွေ follower တွေအရန်စီလာတယ်။အဲ့လိုအနေနဲ့မျိုးရောက်လာတဲ့အခါကျတော့ဟိုဘယ်လိုပြောမလဲအပြင်မှာတကယ်ရည်တည်နေတဲ့သူတွေကတချို့ Facebook ကိုကောင်းကောင်းမသုံးတတ်တာမျိုးတွေရှိတယ်။ Facebook မှာအချိန်တချို့ကလည်းအချိန်မကုန်ရင်လို့အသုံးမချတဲ့သူတွေရှိတယ်။အဲ့လိုမျိုးတွေကြတော့အခုနောက်ပိုင်းအလုပ်အနေနဲ့ကကျတော့ထိခိုက်နစ်နာမှုတွေတော့အများကြီးရှိလာတာပေါ့နိ။နောက်ထပ်ဟို social တွေကကျတော့တချို့ဟိုသတင်းမဟုတ်မမှန်တဲ့သတင်းမျိုးတွေနောက်ပြီးတော့ဟိုဘယ်လိုပြောမလဲအတူယူစရာမကောင်းတဲ့အချက်အလက်မျိုးတွေကြတော့မဟုတ်တာတွေရှောက်တင်နေကြတဲ့အခါကျတော့ဟိုပရိသတ်တွေရပဲဖြစ်ဖြစ်ပြီးသူလူလူတွေရဖြစ်ဖြစ်ဖြစ်ပေါ့နော်ဒီ information အမှားတွေရတဲ့အခါမှာမကောင်းတဲ့ site ဘက်ကိုရောက်သွားတဲ့ပုံမှာတော့မကြိုက်ဘူးမကောင်းလည်းမကောင်းလို့မြင်ပါတယ်ဟုတ်women တိုက်ခိုက်မှုဆိုတာဘယ်လိုပြောမလဲလူမျိုးမျိုးစိတ်ထွေတွေတုံးနေကြတယ်ပြီးတော့တယောက်တစ်နေ့လည်းအကောင့်ပေါင်းများစွာတုံးကြတယ်နောက်ပြီးတော့ fake account တွေဆိုတာလည်းအများကြီးရှိတယ်ပြီးတော့နောက်ထပ်အခုကျွန်တော်တို့လောကမှာဘာဖြစ်လာလဲဆိုတော့ဘယ်လိုပြောမလဲဟိုအငှား information ဟိုပြန်နေလူတွေပေါ့နော်တယောက်တည်းနဲ့အကောင့်ဟို50ခုအဲ့လိုမျိုးတုံးတဲ့လူတွေရှိရဲ့ဘာလို့ပြီးတော့အဲဒီအနုပညာလုပ်တဲ့လူတွေဖြစ်ဖြစ်တခြားပြင်ပလုပ်ငန်းစီးပွားရေးလုပ်ငန်းအားပဲဖြစ်ဖြစ် fake တွေအများကြီးတုံးလာကြတဲ့အပေါ်မှာဟိုဝေမန်တိုက်ခိုက်မှုတွေအများကြီးရှိလာတယ်ကျွန်တော်တို့အပေါ်မှာဆိုလို့ရှိရင်လည်းဒီလိုမျိုးပဲဟို main ကလေးမှဟိုတယောက်ဆောင် main သမီးမှမဟုတ်ဘူးဝေမန်တိုက်ခိုက်မှုဆိုတော့အများနဲ့ရှိနေတာပဲဘယ်လိုအကြောင်းအရာမျိုးပဲဖြစ်ဖြစ်ရှိလဲရှိနေအောင်ပါပဲအနုပညာသမားဆိုတာပို့ပြီးတော့ခံရနိုင်နေဆိုတော့လေဟုတ်အဲ့လိုတိုက်ခိုက်မှုတွေရှိလာတဲ့အခါကျလို့ရှင်တော့လည်းအတက်နိုင်တော့ ignore လုပ်တင်လုပ်တယ်ဟိုကိုယ်တိုင်းလက်ခံသင့်တဲ့အချက်လက်မျိုးသူတို့ပြောတဲ့အကြောင်းအရာမှန်ကန်နေမယ်ဆိုလို့ရှင်တော့လက်ခံပါတယ်အရာရာအောင်အဲ့လိုမျိုး fair ဖြစ်အောင်တော့အမြဲတမ်းတွေးပါတယ်ဟုတ်